ပီပေးသမရာဟောင်းဂိုတာပါရာဇပ္ပစာဟာတိရိလင်္ကာနိုင်ငံကိုပြန်ရောက်သွားပါပြီ။တပိုင်းတစ်လျှောက်အစိုးရအစုံစီးပွားဖြစ်ကနေဂျုံညာပြီးပြည်သူတွေရဲ့စံတော်ပြောင်းမှုကြောင့်နိုင်ငံကနေထွက်ပြေးခဲ့ရတဲ့သမရာဟောင်းဂိုတာပါရာဇပ္ပစာဟာခုနှစ်ပတ်ကြာမှပဲနိုင်ငံကိုပြန်ရောက်လာပါလိ။ရာဇပ္ပစာလင်ရင်ကောင်နေဆင်းတော်တဲ့တပိုင်းနဲ့ဝန်ကြီးတွေနဲ့နိုင်ငံရေးသမားတွေကပံ့ကူနေနဲ့ကြိုးစုပ်ခဲ့တာကြောင့်တိုက်ခန့်သမားတွေကသူ့ကြောင့်နိုင်ငံပြည့်စေးရတယ်ပြောပါမယ်။ အင်္ဂံတွင်းမှာသူ့ရဲ့ဩဇာဟာတက်ရောက်ဆဲပဲဆိုတာပြသလိုက်ပါလိ။တည်ဤလင်္ကာမှာမကြု ग ग ံစဘူးစီးပွားပြခဲ့ကြအောင်ပြည်သူတွေလောင်းနဲ့ခြေဆမ်းလာပြခဲ့ပြီးတမနာအင်တော်ဝင်ရောက်စည်းနှက်ခဲ့ပြီးနောက်ရာဇပတ်ဆာဟာဇူလိုင်လလယ်မှာစစ်တပ်လေရင်နဲ့မော်ဒိုင်းနိုင်ငံကိုထွက်ပြေးခဲ့ပြီးအဲဒီကောင်နေတဆင်စင်ကာပူကိုထမှန်သွားခဲ့ပါလေ။စင်ကာပူကိုရောက်ရှိပြီးနောက်ယာဒူကလည်းနှုတ်ထွက်ကြောင်းနဲ့နိုင်ငံကိုပြန်လော်နိုင်ဖို့လက်ရှိဝန်ကြီးချုပ်ဖြစ်တာဝန်ထမ်းဆောင်နေတဲ့ရာနီ command sense ကိုအတနာခန်းစာတင်ခဲ့ပါတယ်။သူဟာစင်ကာပူကနေထိုင်းကိုထပ်မံသွားပြီးဟိုတယ်တစ်ခုမှာအကျဉ်းသားတယောက်လို့နေနေရတာကိုစိတ်ပြတ်ပြီးနိုင်ငံကိုဒါပြောင်းချင်ကြောင်းရာချာပစာကပြောပါတယ်။အသက်83နှစ်ရွယ်သမရာဟောင်းဟာ52ရက်ကြာပြည်ပခရီးစဉ်ကိုအဆုံးသတ်ပြီးနောက်နိုင်ငံကိုပြန်ရောက်လာတာပါသူကိုကာကွယ်ဖို့စစ်သား၄နေ command ရဲတွေပါတယ်လုံခြုံရေးတစ်ဖွဲ့တိတခုဖွဲ့စည်းထားတယ်လို့သိရပါတယ်။ တချိန်ကအော်နာရှိခဲ့တဲ့ရာဇာပဇာမီသားစုတွေကိုကောက်ကွေးပီနေတဲ့ဆိုပြီးလက်ရှိဝန်ကြီးချုပ်ဂရမန်ဆန်ကိုတိုက်ခိုက်နိုင်ငင်းသမားတွေကဆွဆွဲပစ်တင်နေပါလေ။တီးလင်ငါရဲ့အခြေခံဥပဒေရာရာဇာပဇာနဲ့သူ့ကိုသမရာဟောင်းမဟိနာပါဝင်သမရာဟောင်းကိုတတ်တော်ဆောင်အသုံးပြုရှင်နဲ့နေစရာအိမ်ဒီထောက်ပံ့ထားပါလေ။ရာဇာပဇာဟာသမရာအဖြစ်မှနှုတ်ထွက်ပြီးဖြစ်တာကြောင့်သမရာဟောင်းတဦးအနေနဲ့ရောင်းတင်ရထိုက်တဲ့အခွင့်ရေးတွေပယ်ဖြတ်ထားပြီးသားဖြစ်ကြောင်းနဲ့ ၂009ကအမျိုးကြီးတရင်စားအ리တာလာဆန်တာလောက်ချမ်းမှုပါဝင်ရာဇဝတ်မှုအမြောက်အများနဲ့သူ့ကိုဖမ်းဖို့ဖိအားပေးမယ်လို့လူခွန်ကြီးလှောက်ရှားသူတွေကပြောပါတယ်။တီးလင်ကလူငယ်တရင်ထောက်များအစည်းအုံပြွေးစုကိုရှိသူကလည်းရာဇာပဇာခုလိုပြန်လာတာကျွန်တော်တို့သဘောကြတယ်။သူ့ကျူးလွန်ခဲ့တဲ့ပြစ်မှုတွေအတွအပြည့်ပေးဖို့လှုပ်လို့ရတယ်လို့ပြောပါတယ်။ နမေကျော်အီဒါလာဆန်တာကိုလှုပ်ကြံသဖြင့်မူ2009ပြည်တွင်းစစ်ကာလပြီးတမီချာအကျဉ်းသားတွေကိုနှိမ့်ဆက်ညံပံမှုနဲ့ကိုတာပါရာရာဂျာပစာမဟိန္ဒရာရာဂျာပစာညီကိုနှစ်ဦးကိုအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မှာတရားစွဲထားပါတယ်